မိုင်းအန်ဒီရဲ့တတိပေးအမတ်အသားနဲ့တဲလွန်စာတွေကဘာတွေလဲနိုင်ငံတကာမိုင်းအန်ဒီရဲ့တတိပေးအမတ်အသားကတော့အနီရောင်အခန်းပေါ်မှာအဖြူရောင်အယိုးကောင်းနဲ့တက်ချေခက်အယိုးနှချောင်းဖြစ်ပြီးမိုင်းအန်ဒီရဲ့ရှိတဲ့ဆိုတဲ့တတိပေးစာသားကိုအင်္ဂလိပ်ဘာသာဒါမှမဟုတ်ဒေသတုံးဘာသာစကားတစ်ခုခုနဲ့ပေါ်ပြလို့ရှိပါတယ်မရောက်ဖူးတဲ့နေရာဒေသကိုသွားမယ်ဆိုရင်ဒေတာခံတွေအသုံးပြုလို့ရှိတဲ့အန်ဒီရဲ့သတိပေးအမတ်အသားတွေကိုမေးမြန်းဖို့လိုပါတယ်မိုင်းတွေကိုမြေကြီးအောက်မှာဖြစ်စီမြေပြင်အထက်တက်ပင်နဲ့မြက်ပင်ရှည်တွေနောက်မှာဖြစ်စီထောင်လို့ရှိပါတယ်မိုင်းအန်ဒီရဲ့ရှိချောင်းကိုပြသနေနိုင်တဲ့တဲလွန်စာတွေကိုလည်းမျှဝေပေးကြပါတယ်အဲ့ဒီတဲလွန်စာတွေကတော့ဒဏ်ရာရနေတဲ့ဒေဆုံးနေတဲ့ဒရိတ်ဆန်တွေအနေငယ်ပေါ်ထွက်နေတဲ့မြင်သာနေတဲ့မိုင်းသွေတန်းထားတဲ့ပြက်ထွက်နေတဲ့တိုက်ကြိုးဝါယာကြိုးမြင်တွေအနေငယ်ပြောင်းလဲမှုရှိနေတဲ့ခြုံရွယ်တွေရဲ့အနေအထားအနေငယ်မိုးမောက်နေတဲ့ခြိုင်ဝင်နေတဲ့မြေပြင်အနေအထားမြေကြီးပေါ်မှာပေါ်ထွက်နေတဲ့အစပြိုးရန်စနက်တန်မိုင်းထဲတာနဲ့ထုတ်ပိုးတဲ့နေရာတွေမှာအသုံးပြုတဲ့ဆက်ဆက်အသုံးအဆောင်ပစ္စည်းတွေမြေပြင်ပေါ်မှာစွန့်ပစ်ထားတဲ့စနက်တန်းဖောက်ခွဲရေးခလုတ်တွေမြက်ပင်နဲ့အပင်ငယ်တွေပုံမှန်မဟုတ်တဲ့အခြေအနေတွေပုံမှန်မဟုတ်ပဲဖုတ်ထားတဲ့မြေကြီးတွေသဲတွေကိုကုတ်ထားဖော်ထားတဲ့မြေချင်းငယ်တွေတိုက်ပွဲဖြစ်ခဲ့တဲ့လက္ခဏာတွေဥပမာဘုံခွဲထားတဲ့ဂျင်းတွေဘုံစံအမြောက်စံအစအနာတွေကြီးကက်စတာတွေဖြစ်နိုင်ပါတယ်